ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရခိုင်ပြည်နယ်တွင်းအင်တာနက်ပြန်ဖွင့်ပေးရေးနဲ့အကြမ်းဖက်မှုဆန့်ကျင်တဲ့ပိုစတာတွေမြို့ရဲကနေရာတချို့မှာကပ်ထားတာကိုစက်တင်ဘာ6ရက်နေ့မနက်မှာတွေ့မြင်ရပါတယ်။လာရှိုးတက္ကသိုလ်မျက်နှာစာလွတ်လပ်ရေးပန်းချီအနည်းကတစ်ပင်တွင်မှာကပ်ထားတာတွေ့ရပြီးဆအရွက်မှာတော့ရခိုင်ပြည်ကြောင်းသားတက်မကဆိုတဲ့စိတ်ပါဝင်ပါတယ်။ កាត់ထာ e. းတဲ are, ့សាយွက်တွေមករកខိုင်းភី ਨੇ មក 4G អ៊ីនធឺណិតបែរផ្ွင့်បေးយីភី ਨੇ អសោយអាអយុងជីមកឈីផាសិលលូដវ៉ាដសែនជិនចាស្រូដែរសាដារីប៉ឈីតាគូលេទៅយកប៉ាដែរឌីសារីគូបែអ្ឆេញមកបើឌុរីកាត់ដွားដែរស្រូដល់គូមកទីអាចទេបាទရှင်